အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် Flat Entertainment Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမှာကတော့စိုက်ဆရာဆက်ပကတ်ဆိုဖိတ်တာထားတယ်ပုံတူပကြီကားနှစ်ချက်ဆိုတော့စိတ်ဝင်စားဖို့စရလေးပဲဖြစ်ပါတယ်ခင်ဗျာဒီစီစီလေးမစတင်ခင်လေးမှာကျွန်တော် Flat Entertainment Channel ကို Subscribe လုပ်ပေးဖို့မြစ်တာရက်ခံတောင်းဆိုပါရစေခင်ဗျာအတတတင်းသမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းဆောင်လေးကိုလည်းနှိပ်ပေးတော့ပါအောင်လို့တက်မှန်တောင်းဆိုပါရစေ။ပုံတူပကြီကားနှစ်ချံပြည်သိနိုင်ငံပါရီမြို့ကိုအမှုပညာမြို့တော်ဟုတင်စားခေါ်ဝေါ်ကြပါတယ်အမှုပညာအမျိုးမျိုးစုဝေးရမျိုးကြီးဖြစ်ဝင်တာမှာကမျိုးရဲတွင်လည်းဥရောပတဝမ်းမှာအမှုပညာသမားများစုံစည်းကြရနေရာကြီးဖြစ်နေပါတယ်ထို့အမှုပညာများထဲမှာဗကြီးအမှုပညာလည်းပါဝင်ပါတယ်ဗကြီးအမှုပညာနဲ့ပတ်သက်ပြီးဗကြီးပညာကျောင်းတော်ကြီးများတာမှာကဗကြီးပြာကတ်များနဲ့ပြားတဲ့ပေါင်းစုံရှိပြီးဗကြီးပညာရှင်များလည်းတော်တော်များများရှိတဲ့နေရာဖြစ်ပါတယ်ထို့မျိုးမှာရှိတဲ့ဗကြီးအမှုပညာပြားတဲ့ကြီးမှာတော့ထူးဆန်းသောတရေ6တီဟုနာမည်ကြီးသောဗကြီးကားများတွင်ဝင်းရည်များခုကန့်နေသည်ဟုလူများပြောကြသည့်ပကြီကားနှစ်ချက်ရှိပါသည်ထိုပကြီကားများ၏ရာဇဝင်ကိုတော့မြို့ကလူများကြားတွင်ပုံမြင်တပုတ်တပွဲနာမည်ကြီးလျက်ရှိနေသည်အချိန်က1930ပြည့်နှစ်ဝန်းကျင်ကာလဖြစ်ပါသည်ပါရီမြို့တွင်အယ်လီနာကနာမည်ရတဲ့ပကြီဆီယမတ်တယောက်ဖြစ်ပါသည်အထူးသဖြင့်အယ်လီနာဟာလူပုံတူရေးဆွဲခြင်းတွင်ကျွမ်းကျင်ပြီးလူပုံများစွာရေးဆွဲလျက်ရှိပါသည်အယ်လီနာရဲ့လူပုံများဟာယောက်ျားပုံဖြစ်စေမိန်းမပုံဖြစ်စေတကယ့်လူတစ်ပါးဝါနဲ့နီးစပ်ပြီးလူပုံများရှိကြွက်သားတိဆောက်မှုများအကြောများနဲ့အရေးပြားအယောင်များစသည်တို့မှာတကယ့်လူနီးပါးလှပကအချို့စားလဲတူညီလှပါတယ်အယ်လီနာ၏အတော်ဆုံးရေးဆွဲမှုမှာတော့ဇပင်နဲ့မျက်လုံးများဖြစ်ပါတယ်ဇပင်များ၏အယောင်များအလင်းအောင်ကြောက်ရွံ့မှုနဲ့ဇပင်တမွေးခြင်းအနုစစ်ရေးဆွဲထားမှုများကြောင့်သူ့ရဲ့ဗကြီကားများမှာနာမည်ကြီးလာတယ်နောက်တစ်ခုကတော့မျက်လုံးဖြစ်ပါတယ်အသက်ဝင်ပြီးတောက်ပဝင်းလက်နေတဲ့မျက်လုံးများကိုရေးဆွဲရမှာတော့အလုံးကောင်းမွန်လွန်းလာကြောင်းအယ်လီနာဟာပါရီမြို့ဗကြီဆီယာလောကတွင်အတော်အသင့်နေရာရယူထားနိုင်သူပါတိုခိကဓာတ်ပုံပညာရဲ့ထွန်းကားလာပြီးဖြစ်တော်လဲဂုံရှင်ကျေးရှိများနဲ့တော်ဝင်မိသားစုများကကိုလိုပေါ်ဗကြီများကိုအတော်ဆုံးဗကြီဆီယာများထံအနံ့ပြီးရေးဆွဲလို့ရှိတဲ့အတွက်အယ်လီနာမှလည်းထိုပုံတူရေးဗကြီဆီယာများတဲ့တွင်တယောက်အပါဝင်ဖြစ်ပါလေအယ်လီနာမှာအလုံးနဲ့လက်နဲ့ပြတ်တည်ဟူရပြီးမရှိပါဘူးပြည်သူမှငွေချချမ်းသာသူများတာမကအင်္ဂလန်နဲ့ဥရောပတစ်ခုမှဗကြီးအနံ့မှုများကြောင့်အမဲအလုံးများနေတတ်သူပါတနေ့မှာတော့အယ်လီနာဟာသူ့ရဲ့ဗကြီးရေးဆွဲသည့်အခန်းထဲတွင်ပုံတူဗကြီးကြီးတစ်ခုကိုရေးဆွဲနေပါတယ်သူ့ဗကြီးမှာပိုလန်ရှိမျိုးသားကြီးတူဤဗကြီးပုံတူပါသူစီမာတော့အခန်းထဲသို့သူ့တငယ်ချင်းဗကြီးဆီယမလီယာကပြေးဝင်လာပါတယ်လီယာဟာအယ်လီနာနဲ့အမှုပညာကျောင်းတွင်အတူတက်ရောက်ခဲ့တည်တာမကကျောင်းပြီးတဲ့အခါပါရီမြို့တွင်နှုတ်ဆက်တူဗကြီးလုပ်ငန်းကိုလုပ်ကင်ပြကြပါတယ်ဒါပေမဲ့ပါရီပါတီအယ်လီနာကလီယာထက်ပိုပြီးနာမည်ကြီးကအောင်မြင်နေတော့တယ်အယ်လီနာမင်းရဲ့တရင်ကိုကြားပြီးပြီလားအယ်လီနာကရေဆွဲလက်ဆဆုပ်တံကိုခုံပေါ်သို့ချလိုက်ပြီးခေါင်းခါလိုက်တယ်ပါရီပကြီးအမှုပညာပြတိုင်းမှာမင်းရဲ့အကြောင်းကိုမှတ်တမ်းတင်ပြီးချိတ်ဆွဲပြသဖို့စီစဉ်နေကြတယ်သူတို့ကမင်းရဲ့ပုံတူပကြီးကားတစ်ချက်လိုချင်နေတယ်မင်းပုံကိုပြတိုင်းထဲမှာချိတ်ဆွဲထားပြီးမင်းရဲ့ကိုရေးရဆွေနဲ့လက်ရတချို့ကိုလည်းပြသချင်နေတယ်မင်းစာရီမဖတ်ရသေးဘူးလားအယ်လီနာစီတို့ရောက်လာသောစာမျက်မှာအခန်းတောက်မှရှိတဲ့ဇဝဲခုံကလေးပေါ်တွင်ပုံအောနေပါတယ်အယ်လီနာကလီယာပြောသည့်ကိုကြားလိုက်တာနဲ့ခေါင်းကိုကုပ်လိုက်တော့တယ်အလုပ်တွေကအများကြီးရှိသေးတယ်လီယာပုံတူတွေကလာမကုပ်ခင်သုံးပုံလောက်ရေးပေးဖို့ကြံသေးတယ်ဒါဆိုလဲမင်းပုံတူကိုငါရေးပေးမယ်လေလီယာပြောလိုက်တော့အယ်လီနာကပြုံးလိုက်တော့တယ်မင်းကျေးဇူးတင်ပါတယ်လီယာဒါမဲ့ငါပုံကိုငါပဲရေးချင်တယ်ကောင်းပြီအယ်လီနာပြားလိုက်ကလူတွေက
နောက်တစ်ပတ်ပြာခန်းဖွင့်မှာဆိုတော့မင်းပုံကိုနောက်တစ်ပတ်မတိုင်ခင်လိုလိမ့်မယ်ထင်တယ်လီယာပြန်သွားတော့အလီနာကတွေးတောနေမိတယ်လီယာကိုပုံမဆွဲခိုင်းရခြင်းမှာလီယာကအလီနာလောက်လက်ရတင်မကောင်းတယ်လို့အလီနာကလည်းကို့ပုံသူကိုကိုကိုယ်တိုင်ရေးဆွဲကျင်သောကြောင့်ဖြစ်ပါတယ်ညကအတော်နဲ့နေပါပြီအယ်လီနာကကင်းပါစာတစ်ခုပေါ်မှာသူ့ပုံစံတကူရေးဆွဲနေတော့တယ်ကိုရာရေးပုံတူမှုတိတ်ပြီးထွထွထူးထူးအားထုတ်เสียမလို့ဘူးကိုလိုနဲ့လေပင်ပိုင်းကိုအကျန့်ရေးဆွဲပြီးတော့ည7:00နာရီကျော်နေပါပြီအယ်လီနာကပင်မန်းလွန်းတော့ကြောင့်ရက်တက်လိုက်တော့တယ်ပကြီကားမှာအေးကြီးတဲ့မျက်နှာနဲ့မျိုးလုံးများသပင်များကိုတော့နောက်နေမှအေးလူလူအချင်းယူပြီးရေးဆွဲလိုက်မယ်ဟုစိတ်ကူးပြီးလိုက်တဲ့နောက်ပစီဆွဲရရင်စိမ့်မပေအောင်အပေါ်မှာထပ်ဝေးရတော့အဝတ်ကိုချွတ်လိုက်တော့တယ်အိနာရဲ့ပစက်များကျင့်တက်လာတော့တယ်ဆက်လက်တောက်ချင်လာတာကြောင့်ပါဒါကြောင့်ဆက်လက်ဘူးနဲ့မိချစ်ကိုယူပြီးအခန်းအပြင်ကိုထွက်ခဲ့လိုက်တယ်ပကြီကန်းထဲမှာဆက်လက်တောက်လို့မဖြစ်ဘူးဆက်လက်မိကုံးငွေများကမချောက်သေးတဲ့ပကြီကစေးသားများအပေါ်မှာအကျိုးတက်ရောက်စီတော့ကြောင့်ပါအိမ်အပြင်မှာရှိတဲ့လမ်းမကြီးကကားစီးတလီဖြတ်တန်းသွားစီမှာတပါတိတ်ဆိတ်ငြိမ်သက်နေတယ်။အယ်လီနာကအိတ်ရှိတတိုင်တတိုင်ကိုမှီလိုက်ပြီးစရိတ်တလေးကိုထုတ်ဖွာလိုက်တော့တယ်။အေးဆက်လာတဲ့ညကလက်ရောင်အုပ်တွင်တောက်ပနေသည့်ညလက်ရောင်နဲ့စိမ့်မိကြီးကိုငေးကြည့်နေရင်အယ်လီနာတယောက်တွေးနေမိတော့တယ်။ဒုအချိန်မှာပဲအလုံးကျေတော်သောတနတ်တန်ကတိတ်ဆိတ်နေတဲ့ညကိုဖြတ်စီးလိုက်လိုက်တယ်။အယ်လီနာကလည်းအနောက်မှာတယောက်ကအားနဲ့တွန်းလိုက်တယ်လို့မျိုးခံစားလိုက်ရပြီးဘလက်ဖောင်းမတို့နှောက်တဲ့သားလဲကျသွားတော့တယ်ရင်ဝရင်ပူကနေခံစားလိုက်ရပြီးနောက်အယ်လီနာကကြံသေးသည့်အားအဖြင့်ပလက်လန့်ကြည့်လိုက်တယ်ထို့စဉ်လူတယောက်ကသူ့အနားသို့ရှောက်လာတော့တယ်နှာခေါင်းကိုအဝိစားနဲ့အုပ်ထားတာမို့မြည်သူမြူအမှန်မမြင်ရတော့လေအရရှိရှိပိတ်မိတွတ်တွတ်နဲ့လူတယောက်ဖြစ်တယ်မျိုးလုံးများကတော့အလွန်ပြာလဲနေသည့်မျိုးဝန်းများရှိနေတယ်။လက်ထဲတွင်ခြောက်လုံးပြူတနတ်တလက်ကိုကင်ထားပြီးတနတ်ကရံငွေတွေဝင်နေစေပါ။ရှင်းရှင်းပြသူလေ။အယ်လီနာရဲ့အမေးစကားပြန်မစွန့်လိုက်ပါဘူး။ဒိုလူကအယ်လီနာရဲ့ရင်ဘက်ကိုချိန်ပြီးနောက်ထပ်တနတ်တစ်ချက်ပြစ်ချလိုက်တယ်။ခြေလောင်းနဲ့တနတ်တံမှာအယ်လီနာနောက်ဆုံးကြားလိုက်ရတဲ့အတန်ဖြစ်ပါတော့တယ်နောက်တနေ့ပါရီနေ့စဉ်သတင်းစာခေါင်းကြီးပိုင်းတွင်အယ်လီနာရဲ့သတင်းပါလာခဲ့တယ်နာမည်ရပကြီးဆီယာမအယ်လီနာတနက်ပြတ်သက်ခံရ၍တည်ဆုံးမျက်မြင်သက်သေမရှိသေးရက်တဖွဲ့အနေနဲ့ထိုလူတတ်မှုနဲ့ပတ်သက်ပြီးစုံစမ်းလျက်ရှိအလုတ်ခန်းထဲတွင်တော့ပကြီးကားတွေကပွားထနေတော့တယ်ပကြီးရဲ့ဆေးတွေကလည်းပြန်ကျင်းနေတယ်ရေလက်ဆပ်ပကြီးကအများပြားလဲရှိနေတယ်လီယာတယောက်ကတော့အလုတ်ခန်းထဲတွင်ငုံနေတော့တယ်ရေများစုံတော်များနဲ့သတင်းတော်များကအလုတ်ခန်းထဲတွင်အလုတ်များနေကြပါတယ်ဒဲလွန်စားတစ်ခုခုရလွန်ရညာအခန်းအတွင်းမှာရှာဖွေနေလျက်ရှိကြတယ်ဒီပကြီးကဘသူ့ပကြီးကလဲစုံတော်ကြီးကအလုတ်ခန်းရဲ့အလယ်တွင်ရီလက်စာကိုတပိုင်းပုံပကြီကားကိုပြပြီးမေးလိုက်တော့တယ်အဲ့ဒါကသူ့ရဲ့ပုံတူပကြီကားဖြစ်မယ်ပါရီပကြီပြတဲ့ကနေပြီးသူ့ပုံတူကိုပြတဲ့မှာပြတာဖို့ရေးဆွဲခိုင်းထားတာပေါ့လီယာကပြောရင်အလွန်တဲတန့်စွာငိုကြွေးနေတော့တယ်ရင်းမြတ်ကလီယာကိုနှစ်သိမ့်လိုက်ပြီးတဲ့နောက်နေ့လယ်ပိုင်းတွင်ပြန်ထွက်ခွာသွားကြတယ်အလုခန်းကိုလည်းပိတ်ထားလိုက်ပြီးပကြီကားများကိုတော့အဖြူရောင်ဖုံးအုပ်သည့်အဝတ်စာကြီးများဖြင့်ဖုံးအုပ်ထားလိုက်ကြတော့တယ်။လီယာမှာအယ်လီနာတည်ဆုံးသည့်အတွက်အယ်လီနာရဲ့နာရီတွင်လည်းလီယာကအယူတယောက်လိုငိုကြွေးနေတော့တယ်။အတူတူကြောင်းတက်ခဲ့ပြီးအလုံးလဲအတူတူလှုပ်ခဲ့ကြတာမို့သူတို့နှစ်ယောက်ရဲ့ဆက်ဆက်ရေးမှာတငယ်ချင်းဆိုတဲ့စကားထက်ပိုပြီးငနဲ့ခဲ့ပါတယ်။နာရီပြီးသုံးရက်ခန့်အကြာမှာတော့လီယာရဲ့အိမ်သို့ဗကြီးပြတိုင်းမှလူများရောက်လာကြတော့တယ်။အယ်လီနာတည်ဆုံးသွားတဲ့အတွက်တော့စိတ်မကောင်းပါဘူးဒါပေမဲ့ငါတို့ကလည်းပြပွဲလုပ်ဖို့ရှိသေးတာဆိုတော့အယ်လီနာရဲ့ပုံတူပကြီးကိုမင်းဆက်ဆွဲပေးဖို့လိုလိမ့်မယ်
လီယာလည်းကောင်းကြီးလိုက်ပြီးပြားတိုင်းမှာလူများနဲ့အတူအလုခန်းသို့လိုက်လာခဲ့တယ်လီယာထံမှာအလုခန်းတော့ရှိတာကြောင့်တပတ်ခန့်မဖွင့်ပြသေးသည့်အလုခန်းကိုပြန်ဖွင့်လိုက်တော့တယ်ပကြီကားများကိုပိတ်ဆပ်ပြူများဖြင့်ဖုံးအုပ်ထားပြီးအလုခန်းကမှုန်နဲ့သင်းနေတယ်လီယာနဲ့လူကြီးများလည်းပြားခန်းအလယ်မှာရှိတဲ့ပကြီကားတစ်ချက်စီသို့ရှောက်လာခဲ့ကြတယ်ထို့ပကြီကားမှာအယ်လီနာနောက်ဆုံးရေးဆွဲသွားသည့်မဖြစ်သေးသည့်ပုံတူပကြီကားဖြစ်တယ်လီယာကထို့ပကြီကားကိုအုပ်ထားတဲ့ပိတ်ဆပ်အဖြူကြီးကိုဆွဲဖယ်လိုက်တော့တယ်ထိုအခါလီယာမှာအသက်ရှူမမတက်ဖြစ်ခါမျိုးလုံးပြူးသွားခဲ့တယ်ဘာလို့လဲဆိုတော့ပကြီကားမှာရေးဆွဲပြီးသားဖြစ်နေတယ်အယ်လီနာရဲ့ပုံတူပကြီမှာအယ်လီနာကိုယ်တိုင်ဝင်ထိုင်နေတဲ့အလားတူညီနေပြီးသပင်များမျိုးလုံးများကိုကြီးလိုက်ရင်လေအယ်လီနာရေးဆွဲထားမှန်းအလွန်တိတာနေတော့တယ်ပကြီကားအောက်ဖက်ထောင်းနေတော့အယ်လီနာကထိုးမြဲလက်မှတ်ကိုထိုးထားပါသေးတယ်ဩမင်းကဆွဲတော်ဆွဲပြီးနေပြီကိုပြားရဲမှလူကြီးများကထိုပကြီကားကိုလီယာဆက်လက်ရေးဆွဲထားသည်ဟုထင်နေကြတယ်။လီယာကတော့သူရေးဆွဲထားခြင်းမဟုတ်မှန်းသူကိုယ်တိုင်သိတယ်။မင်းကအယ်လီနာရဲ့လက်ထောက်ဆိုရင်ဘယ်ဆိုလို့လဲ။မျက်လုံးလေးတွေကြည့်ရတာအယောင်တောက်နေပြီ။တကယ်မျက်လုံးတွေကြည့်နေရတယ်လို့မျိုးပဲအသက်ဝင်းနေတယ်။လီယာမှာတုံ့လို့ကြောက်လန့်နေသည်မှတပါတုံ့ပြန်မှုမရှိတော့ဘူး။ပကြီကားရဲ့မျိုးလုံးများနဲ့စပင်းများကိုကြီးလိုက်ပါကလေအယ်လီနာရဲ့လက်ရဖြစ်မှန်းအလွန်သိတာနေတယ်။လီယာမစင်စားတတ်တော့ဘူး။အခုပုံကဘသူရေးဆွဲခဲ့တာလဲ။ရေးဆွဲတဲ့သူဟာလည်းအယ်လီနာကိုယ်တိုင်ပင်ဖြစ်ကလက်မှတ်ပင်ထိုးထားသေးတော့တယ်။အယ်လီနာတည်ဆုံးပြီးနောက်တနေ့မှာတော့အကျန်းတကြီးဖြစ်နေခဲ့သောပကြီကားမှာအခုတော့အနုစိတ်လက်ပတ်တင်းတယ်လို့သည်ပကြီကားဖြစ်နေတော့တယ်။ပကြီပြတဲ့အတွင်းအယ်လီနာရဲ့ပုံတူပကြီကားကိုရော်လက်မကြီးဘေးတွင်ချိတ်ကာပြတ်တတ်ထားပြီးအယ်လီနာရဲ့လက်ရများကိုလည်းချိတ်ဆွဲပြတ်တတ်ထားတော့တယ်။မကြသေးခင်ကမှတည်ဆုံးခဲ့သူဖြစ်တာမို့အယ်လီနာရဲ့လက်ရများကိုပြတ်လိုက်သူလာရောက်ကြည့်ရှုသူများပြခဲ့တယ်။သူများသာမကဘဲထူးဆန်းသောသတင်းတစ်ခုကလည်းပြန့်နေလျက်ရှိနေတယ်။သူသတင်းကတော့တခြားမဟုတ်ပါဘူး။အယ်လီနာရဲ့ပုံတူပကြီတွင်သူ့ဝိညာဉ်ကဆွတ်ကပ်နေပြီးနောက်သူပုံမှန်ရှိတဲ့မျက်လုံးများနဲ့အကြည့်ချင်းစုံသူများမှာကန့်ဆူတက်ကြသည်ဟုသည်သတင်းတစ်ပုဒ်ပဲဖြစ်ပါတယ်တိုက်ဆိုင်မှုပဲလာတော့မပြောတတ်ဘူးထိုပကြီကားနဲ့မျိုးလုံးချင်းစုံသူများမှာတကုမုတ်တစ်ခုကြုံတွေ့တက်ကြရတယ်တချို့ကရင်တိုက်မှုများဖြစ်ကြတယ်တချို့ကမတော်တဆဖြစ်ကာလက်ကျိုးချီကျုံဖြစ်ကုန်ကြတယ်လူစွာအစုံလမ်းမော်တွင်ခလုတ်တက်၍လဲနေအောင်အယ်လီနာရဲ့ပကြီကားကြောင့်ဆိုပြီးထင်ချေပေးတတ်ကြတယ်ခြေကရေးတက်ကြသောသတင်းစာနှင့်ဂျာနယ်များကြောင့်သူတရင်မှာပါရီမြို့အတွင်းထိတ်တန့်ရောက်တရင်တစ်ခုဖြစ်နေတော့တယ်စုံတော်ကြီးကပြတဲ့အတွင်းသို့ဝင်လာခဲ့ပြီးပြတဲ့တာဝန်ခံနဲ့တွေ့ဆုံလိုက်တယ်နေပါဦးအခုကြားနေရတဲ့တရင်တွေကအမှန်ပဲလားဟုတ်မဟုတ်တော့မသိပါဘူးစုံတော်ကြီးဒါပေမဲ့ဒီကောလာဟာလာတရင်တွေကြောင့်ပြတဲ့ကိုလာကြည့်တဲ့သူတွေများပြီးကြိတ်ကြိတ်တိုးနေရတော့အမှန်ပဲစုံတော်ကြီးကပြတဲ့အတွင်းသို့ဝင်ရောက်ရန်ဒန်စီနေသောလူယောက်ကြီးကိုကြည့်ကာတပ်ပင်းတစ်ချက်ချလိုက်မိတယ်။တရေတစီမယုံသူများအယုံကြည်မရှိသူများမှပြလိုက်သူလာပြီးအသက်ဝင်လှပနေသည့်အယ်လီနာရဲ့ပကြီကားကိုလာကြည့်ကြတယ်။မျိုးလုံးချင်းစုံပြီးသူများကန်ဆိုးကြသည့်သတင်းများမှလည်းမြောင်များစွာထွက်ပေါ်လာခဲ့တော့တယ်။တကယ်လဲအယ်လီနာကသူ့ပကြီကားတွင်ဆွတ်ကပ်နေခဲ့တာပါ။အယ်လီနာကသူတစ်ဆုံးပြီးတဲ့အခါမပြီးဆုံးသေးတဲ့သူ့ပုံတူပကြီကားကိုပြန်ရေးဆွဲလိုက်တယ်။နောက်ပြီးပကြီကားရင်ခိုကက်နေခဲ့တယ်။တကယ်တော့အယ်လီနာကတခုခုကိုစုံစမ်းနေခြင်းဖြစ်ပါတယ်။သူ့အရာကတော့သူ့အားတနက်နဲ့ပြစ်တတ်သွားသူကိုလက်စားချင်ရန်အတွက်ပကြီကားရဲ့တွင်စောင့်နေခြင်းပါ။ပကြီဆရာမို့ထိုသူရဲ့ကိုလုံးတင်ပြင်းနဲ့အထူးသဖြင့်မျိုးလုံးများကိုအယ်လီနာကမှတ်မိနေတဲ့အတွက်တနည်းထိုလူသူ့ပကြီကားကိုလာရောက်ကြည့်မိဟုဆုံးဖြတ်ကရှာဖွေနေတော့တယ်သို့တော်လည်း6လခန့်အကြာမှာတော့အယ်လီနာအတွက်သဲလွန်စားတစ်ခုရရှိလာခဲ့တော့တယ်ပကြီဆရာရော်နယ်ဤပကြီပြပွဲပကြီပြတဲ့အတွင်းပြာခန်းတစ်ခုရှိပြီးထိုပြာခန်းတွင်
ပကြီးပြပွဲများကိုကျင်းပလေရှိတဲ့အတွက်အခုလေပကြီးဆရာတောင်ရဲ့ပကြီးပြပွဲကိုကျင်းပနေပါတယ်ထို့ပကြီးဆရာမှာရော်နယ်ဖြစ်ပါတယ်အင်္ဂလိပ်ဆက်သောပြည်သူလူမျိုးတယောက်ပါရော်နယ်ဤပကြီးကားများမှာယူခင်းပုံများကိုအသားပေးပြီးရေးဆွဲထားပါတယ်ထို့နေ့မှာပဲရော်နယ်ကသတင်းစာရှင်းလင်းပွဲလုပ်ပြီးတဲ့နောက်ပြတဲ့အတွင်ဓာတ်ပုံရိုက်ကြတော့တယ်ထို့အခါရော်နယ်ကအယ်နာရဲ့ပုံကိုမကြည့်ရဲခဲ့ပါဘူးတခြားပုံများကိုကြည့်တော့လဲအယ်နာရဲ့ပုံကိုတော့မကြည့်ပဲမျက်လွှာသာချပြီးနေပါတယ်ဒါပေမဲ့ထိုလူကိုသတင်းသမားတဦးကဓာတ်ပုံရိုက်ရန်လှုပ်လိုက်တဲ့အချိန်မှာတော့ရော်နယ်ဤပြလဲနေသောမျက်လုံးများကိုအယ်နာတယောက်မကြည့်ကားထဲမှနေပြီးတွေ့မြင်သွားတော့တယ်ဟာသူပဲရော်နယ်မှာပိန်ပိန်ပါပါအရက်ရှင်ရှင်နဲ့ဖြစ်ပြီးအယ်လီနာကိုတက်ဖြတ်သွားသည့်သူနှင့်ပုံစံဆင်တူနေတော့တယ်ဒါပေမဲ့အယ်လီနာကမသေးချာသေးတာကြောင့်သေချာအတီးပြုတ်ခြင်းသဖြင့်အချိန်ကိုစောင့်နေရတော့တယ်ရော်နီကပြကန်အတွင်းအခြားပကြီးဆရာများနဲ့မိတ်ဆက်နေရင်မှအင်သာသွားခြင်းလာခဲ့တယ်ဒါကြောင့်ပြတိုင်းမှာရှိတဲ့အင်သာဂန်းထဲသို့လှမ်းလာခဲ့လိုက်တယ်ရော်နီအင်သာတက်ပြီးပြန်ထွက်လာကလက်စင်းနေစင်မှာတော့သူနောက်ကွယ်ရင်ရက်နေတော့ဝီလစ်ဆလင်းနဲ့မိတ်ကလေးတဦးကိုမှန်ထဲမှာနေပြီးပြန်မြင်သွားတော့တယ်ဒီအိမ်သားကယောက်ျားတွေအတွက်အိမ်သားกว่าမိတ်ကလေးအိမ်သားမဟုတ်ဘူးဒီမှာရှင်ကျမကိုတေချာကြည့်ပါဦးရော်နီကဒီတော့မှမှန်ထဲကနေလှမ်းကြည့်လိုက်တော့တယ်လူမိတ်လေးကစံသားနေနေကောက်ကောက်များရှိပြီးတေချာကြည့်လိုက်တော့မှအယ်လီနာဖြစ်နေတော့တယ်ရော်နယ်လည်းလန့်သွားပြီးသူ့နောက်ကိုလှည့်ကြည့်လိုက်တယ်။ဒါပေမဲ့ဘယ်သူမှမတွေ့ရဘူး။သို့တော်လေမှန်ထဲကိုကြည့်လိုက်တဲ့အခါမှာသူ့နောက်တွင်နီနီကက်ကက်ရက်နေတဲ့အယ်လီနာကိုတွေ့လိုက်ရပြန်တယ်။ရော်နယ်လည်းအလွန်ကြောက်သွားပြီးဇောချွေးများပြန်လာတော့တယ်။မင်းအယ်လီနာမဟုတ်လား။ရှင်မှတ်မိတာပဲ။အယ်လီနာကပြောလိုက်ပြီးတဲ့နောက်ရော်နယ်လေကုတ်ကိုလက်နဲ့စုပ်ကင်လိုက်တယ်အလုံးအေးစက်တဲ့အထီးတွေ့ကိုခံစားရပြီးတဲ့နောက်ရော်နယ်ကြောက်ကြောက်နဲ့မှန်ထဲမှာမြင်နေရသောအယ်လီနာကိုကြည့်နေမိတော့တယ်အယ်လီနာရဲ့စပင်တွေကဖွာလန်ကျဲနေပြီးမျိုးလုံးကြီးတွေကလည်းတွေးအောင်မြည်ရဲနေတယ်သူမျိုးလုံးများမှာသူများကဖြူဖန်းနေတဲ့ပါးပြင်ပေါ်သို့စီးကျနေတယ်ပြောစမ်းရှင်ကျမကိုဘာလို့တတ်ခဲ့တာလဲရှင်နဲ့ကျမမှာဘာအညုတ်တည်းရှိလို့လဲငါကိုမတတ်ပါနဲ့ကွာငါအမှန်တိုင်းပြောပါမယ်ပြောကျမဒီမိကုန်းအတွက်အပြေကိုရှားနေတာကြာပြီမင်းကိုလီယာကတက်ခိုင်းခဲ့တာလီယာကငါ့ချစ်သူလေသူလည်းအခုနာမည်ရစပြုတ်နေပြီမကြခင်ငါတို့နှစ်ဦးလက်ထက်တော့မှာဘာမဖြစ်နိုင်ဘူးလီယာကဘာလို့ကျမကိုတက်ခိုင်းတာလဲသူကကျမတငယ်ချင်းပဲလေဒါတော့မင်းသူ့ကိုတွားမိကြီးမှာရမယ်သူစကားကိုကြားလိုက်တဲ့အခါအယ်လီနာကအလွန်ကြောက်စရကောင်းတဲ့အတန်ကြီးဖြင့်အော်ဟစ်လိုက်တော့တယ်သူအခါမှန်ရှိမှလက်စည်းရည်ခွက်များတဲ့သူဒီပိုက်ကောင်းထဲမှာရေများစီးကျလာခဲ့တယ်အိနာကရော်နယ်ဥကောင်းကိုမှန်နဲ့တိုက်လိုက်ပြီးနောက်ရေအပြည့်ဖြစ်နေသည့်လက်စည်းရေခွက်အတွင်းသို့နှိမ့်ချလိုက်တော့တယ်ရော်နယ်မှာအတင်းရုံးကန်နေတော့လဲနှစ်မိနစ်မြောက်ကြာတဲ့အခါမှာတော့ငြိမ့်သက်သွားတော့တယ်အလီနာလည်းရော်နယ်ကိုလုံးကြီးကိုအိနာနဲ့ထားခဲ့လိုက်တယ်အဲ့နောက်ပြတဲ့အတွင်းမှာထွက်ခွာခဲ့တယ်သူဥတည်နေတဲ့နေရာကတော့လီယာရဲ့စီတူဖြစ်ပါတယ်လီယာမင်းပါလို့ငါ့ကိုဒီလိုလောက်ခဲ့တာလေမကြခင်ပကြီးပြတဲ့အတွင်းတွင်အော်တယ်များဖုံးလန့်သွားခဲ့တယ်ရဲများနဲ့စုံတော်များလည်းရောက်လာကြတယ်ပြတဲ့အိမ်သားအတွင်းကွဲနေသောကြီးမန်ကြီးနဲ့လဲကျတည်ဆုံနေသောရော်နယ်ရဲ့အလောင်းကြီးကိုလူများကဝိုင်းကြည့်နေတော့တယ်အိမ်သားအခန်းထဲမှာရှိတဲ့ကျမ်းပြင်တွင်ရေတွေကတော့ရှန်နေစဲပါလီယာမအတော်အသင့်အောင်မြင်လာခဲ့ပါပြီ
kuban baji piagan itu boleh dah nanti awam ni lagi. Elina tu sombir dia nak, Elina lekan tadi elom ya ku, api tak payah mah, tu le ada ada nama yang laga awam ni lalu. Elina lau, leh makau lada le, tapi cia masuk le tu, Lia cendu, elom anak muka, ngapian lagi ka, Lia le elom yang ni lalu. Lia ka, baji kat ku satu kita yang kembar satu ku ku, akan si tahu ni lagi. Tuka, tu kembar sa pun ciri. Siomnya tu lulu bawa lari. Tuna, si damnya ma, tapi bi tesha lari je na, lumia najis ku tiada kiri. Tuna aku minat je kamaro, dia ka oh hilang biri na, lepturing kain tari, baju ye pesimya ku tiada lagi ka, tu besa ku lenda pane payah lagi tori. Elina, tu baju garaman ni bi. Elina ye mana pun pola ka, Lia a segera pola re. Lia, minggu mesia silo. Ronega, minggu ngaku tak kaya ni lupa re. Ngaku Ronego tak pilih bi. Tu segaku cari ka, Lia ka akhir ni kani tu pibu lola de. Tu si mabe, akhir tu kama cima, jengane pay tua bi, akhir tu masih re. Perempuannya alon doh halé, alolol payi tua cahoré. Lia ka, teka ama cici ku pibi, teka lekang ku leni tole, teka ka belum ma pui mala kebu. Tuhce, Elina ka, baji kaca tu ma ciri jang cahlé pide nao, tapi bi baji ka tu ma tuallah doré. Wilis selene, Elina ma sebe ni cici ne mewono ka shole nire. Lia ka ro, ni cahin oh hika. Tegak aku dah jauh pun itu le. Tegak aku, tapi mah payah dek lah. Lawa pun malah kebu. Orang ni niat tengah je. Mee orang aku betul mah caya mah mahu. Lia ka, tegak mah cikgu jangan kapi yang lain tole. Ngah mera aku berpiba. Mee ngah apa balut dilu lawa le. Palu lesu lo, minggu mana lalu lewat? Bapa ori? Elina ka, ada yang kau jine oyen, Lia anado pila kere. Tuna, alu cawulan itu, Lia ni mana jin sahlete? Elina ye melujinya ma, tu yang pilih bi, ni nama si ye biaru ma, kau eka tuh jine de. Sebenji ma le. Lebih tak tahu lagi, paling jenis lori. Hote, minggu mana lulu? Baru cawut kerja, aduh tak kerja bime. Minggu ngaji ayah bodoh ni de. Cawbi lori, alu tuh tuh lupa kerja bime. Naga nasono, mih letak ponsel juga pilih kere. Baru tuh tuh Yesus kere baju kari ma. Naso, mih lama be amie panik kere. Minggu ngapu aduh, ada sih kube Elina. Minggu ngapuah telengu, pipi negara mula. Elina yang nyewa, tuh mianya si cakar lori. Dajo, ngaprone ku pio pia gila. Rone ku, mih elu lode cene, sili tua tamu cingu pio pia gile. Rone ka elu jone ma, minggu telaji, alu ka ngatat telu be tinjaran mula. Balu besro, di kaya toga, mene ngasi ma be siari. Nintodo yuma bala Lia. Ngagaro, niapa tengah jenis ubi tamu thale yara? Ba, tamu thare, hola. Agu nanti tuaro, ngapelau awmi nanti le surada nici lajo. Baji karae ma, ngalam matui cibe. Tapi macamin soye, ngalen nilu be, baji piare ma, niya pira kaya romaha. Elina ga. Jauhnya ada najibin, oh hilaga, liyaku kau olai de. Enam malu, akhir tuh ini, laut tuh tabung tamya, baju pisimya, cakuai tamya, baju kamya, lebiu tamya kuda, caya lor de. Elinaga, liyaya sebenarnya aku suaiin, baju kaca cik tuh itu, pihun ni dek tuh, liyaga le, asyik tuh pihun yangkan niar de. Tuh le, liyama, pihun nainobe. Bajika cuento suatu yang cingku kan lai jari.
Baji ka twin tu li ya le thu phaw mya yaw twa bi tu ma ye sabin lwe let chaung lwe a law ga se yaw che tha di baji poun mya a twin tu pyaung le twa de ai naw naw so ma do li ya ye de ko long baji ka de win yaw twa bi naw a khan twin ma ngain tet twa daw de belo baji sya ma li ya pyaung twa de ho la တပတ်ကကြားတဲ့ဒီလီယာကိုမမြင်တွေ့ရတော့ဘူး။မျက်မြင်တက်တယ်များမြင်တွေ့ဒီမှာလီယာဟာသူ့ကိုယ်ပိုင်ပြာခန်းတွင်းသို့ဝင်သွားသည်ကိုနောက်ဆုံးမြင်လိုက်ကြရခြင်းမှာစွန်တော်ကြီးကလီယာရဲ့ပြာခန်းကိုလက်ပတ်ကြည့်လိုက်တော့ဒုံတနေရာမှာလီယာရဲ့ပုံတူပကြီးကားတစ်ချက်ကိုတွေ့လိုက်ရတယ်။ဒါပေမဲ့ထိုပုံတူပကြီးမှာပုံမှန်မဟုတ်ပဲအလွန်ထိတ်လန့်ကြောက်ရွံ့နေတဲ့လီယာရဲ့ကိုယ်ပိုင်ပုံကိုရေးဆွဲထားခြင်းဖြစ်ကလက်မှတ်ကိုလည်းလီယာဟုရေးထုတ်ထားသည့်ကိုတွေ့လိုက်ရတော့တယ်ဆုံတော်ကြီးအဖို့တော့အယ်လီနာရဲ့အမှုဟာ၎င်းရော်နယ်ရဲ့အမှုတည်၎င်းလီယာရဲ့အမှုတည်၎င်းအားလုံးကိုမပြည့်ရှင်းနိုင်ကောက်ချက်မချနိုင်တဲ့အမှုများဖြစ်သိမ်းဆည်းထားလိုက်ရတော့တယ်သတင်းစာများကလည်းထို့အမှုများကိုကောက်ချက်အမျိုးမျိုးဆွဲကာထိမိချက်အမျိုးမျိုးနဲ့ရေးသားဖော်ပြတယ်ဒုံးစက်အတိုင်းလီယာတည်ဆုံးပြီးမကြခင်မှာတော့လီယာရဲ့ပုံတူပကြီးအားပကြီးပြတဲ့သူတည်ဆောင်သွားတော့တယ်သူတို့ကတငယ်ချင်းတွေဆိုတော့ဘေးချင်းကပ်ပြီးချိတ်ထားရင်ကောင်းမယ်ပြတဲ့တောင်ဝင်ခံကထိုးထိုးတွေးလိုက်ပြီးတဲ့နောက်အယ်လီနာနဲ့လီယာတို့ရဲ့ပကြီးပုံတူများကိုဘေးချင်းကပ်ချိတ်ဆွဲထားလိုက်တယ်ထိုးချင်းကစပြီးပြတဲ့အတွင်းမှာထူးဆန်းမှုများဖြစ်ပေါ်လာတယ်ညနေရင်မိမနှစ်ယောက်လုံထွေတပ်ပုတ်တံများစူညံအဟိတ်တံများကိုကြားရလေးရှိပြီသူပကြီးကနှစ်ချက်မှလေတစ်ချက်ကအမြဲတမ်းအောက်သို့ပြုတ်ကျနေတာကိုတွေ့ရှိကြရတယ်ဘလို့ပဲခိုင်မြဲအောင်ချိတ်ဆွဲထားထားသူအတန်များကြားပြီးတာနဲ့ပကြီးကတစ်ချက်ကထူးဆန်းစွာနဲ့ကျမ်းပြင်သို့ပြုတ်ကျနေတာကိုအမြဲတမ်းလိုလိုတွေ့ရတတ်တယ်ပြရတဲ့အဆောင်များနဲ့လုံချုံရေးများမှလည်းမမြဲကြတော့ဘူးညဘက်ရောက်ရင်ထိုပြတဲ့ကိုမစောင့်ကြည့်လက်အောင်ကိုကြောက်လန့်ကြတယ်နောက်ဆုံးတော့သူတို့ပုံနှစ်ပုံကြောင့်ဖြစ်မိဟုထင်ကပုံဘကိုခွဲထုတ်လိုက်တော့လေလီယာရဲ့ပုံကိုပြတဲ့အပေါ်တိုက်တူ၎င်းအယ်လီနာရဲ့ပုံကိုပြတဲ့အောက်တိုက်တူ၎င်းခွဲပြီးချိတ်ဆွဲထားလိုက်ရတော့လေသူတို့မှရဖြစ်တဲ့များကိုမကြရတော့ဘူးဒို့ပေမဲ့လေတခါတရံခေါင်းဝင်အဖြူပပဝစ်စင်ထားတဲ့မိန်းကလေးတယောက်ကပြတဲ့အတွင်းပြေးလွှတ်နေတတ်တီကို၎င်းဝဲလစ်စလင်းဖြင့်မိန်းကလေးတယောက်အားရိုးရိုးရည်တည်တော်၎င်းပြတဲ့ညောက်စာများကမြင်တွေ့ရလိမ့်ရှိတယ်ပါရီမျိုးပကြီးနုပညာပြတဲ့အောက်ထပ်တွင်တော့စပီအနီယောင်နဲ့မျက်လုံးများတောက်ပနေတဲ့အယ်လီနာရဲ့ပုံတူပကြီးကိုမြင်တွေ့နိုင်ကအပေါ်ရက်တွင်တော့အလွန်ထိတ်လန့်ကြောက်ရွံ့နေတဲ့လီယာရဲ့ပုံတူပကြီးကိုထူပြတဲ့သူတွားရောက်လေးလာသူများမြင်တွေ့နိုင်ကြမှာဖြစ်ပါတယ်ခင်ဗျာအားလုံးကိုသူပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်အခုဇာတ်လမ်းလေးကိုပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပြေးတယ်လို့နောက်ပုတ်တွင်မှလည်းယခုကဲ့သို့ပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပြေးပါအောင်လို့မေတ္တာရက်ခံတောင်းဆိုကြရစီခင်ဗျာအားလုံးပဲကိုယ်စိတ်နှစ်ပါးစမ်းမှချမ်းသာကြပါစေခင်ဗျာ